ပရိသတ်များအလုံးပဲမင်္ဂလာပါခင်ဗျာကျမရေညာဆန်းစီစဉ်ရဲ့စီစဉ်2ခန္ဓာကနေပရိသတ်များအားလုံးကိုကြိုဆိုပါရစေခင်ဗျာဒီစီစဉ်ကတော့ပရိသတ်တွေအတွက်ကျမရေနဲ့ပတ်သက်တဲ့အသိပညာတွေဘုဒ္ဓတာတွေကိုရရှိစေဖို့အတွက်ရည်ရွယ်တင်ဆက်ပေးနေတဲ့အစီအစဉ်ကောင်းတစ်ခုပဲဖြစ်ပါရစေခင်ဗျာဒီနေ့ရဲ့အစီအစဉ်မှာဆိုရင်လည်းပရိသတ်တွေအတွက်နေ့စဉ်ဘဝမှာကျမရေနဲ့သက်ဆိုင်တဲ့အသိပညာဘုဒ္ဓတာတွေရရှိစေဖို့အတွက်ကျမရေဘုဒ္ဓတာတွေပြောပြပေးဖို့အတွက်ဆရာမကလည်းအဆင်သင့်ဖြစ်နေပါပြီခင်ဗျာဆရာမရေမင်္ဂလာပါဟုတ်ကဲ့မင်္ဂလာပါရှင်ပရိသတ်တွေကိုနှုတ်ဆက်ပေးပါအောင်ခင်ဗျာပရိသတ်များအားလုံးမင်္ဂလာပါကျမနာမည်ကတော့ဒေါက်တာညင်ကိခိုင်ဖြစ်ပါတယ်ကျမညဉ့်စန်းစီစဉ်ကနေကျမရေနဲ့ပတ်သက်ပြီးတည်တင်းတိထိုက်တာတွေကိုမျှဝေသွားမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါအဲ့တော့ဒါဒီနေ့မှာဆိုလို့ရှိရင်ဒါကျမရေးနဲ့ပတ်သက်တဲ့အကြောင်းအရာများစွာတွေကမှအခုခေတ်မှာပေါ့နော်လူတိုင်းတော်တော်များများတောက်သုံးနေကြတဲ့ဒါ detox water အကြောင်းကိုပရိသတ်တွေအတွက်တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်အဲ့တော့ကျမရေးဒါဒီနေ့မှာဆိုလို့ရှိရင်ပေါ့နော်ကျွန်တော်ဒီဘက်ခေတ်မှာအခုတော်တော်များများကဒါ detox water ကိုပေါ့နော်အကုန်လုံးလိုလိုတောက်သုံးလာကြတယ်အဓိကတော့ဒါကျမရေးအတွက်ကောင်းနေပြီလို့ရှိရင်အစီအကျစေတယ်ပေါ့နော်ခန္ဓာကိုယ်ထဲကဒါအဆိပ်အတောက်တွေကိုကင်းစေတယ်ဆိုပြီးတော့တော်တော်များများတောက်သုံးနေကြတော့ပထမဦးဆုံးအနေနဲ့ဒါ detox water ဆိုတာဘာလဲဆိုတာပြောပြပေးပါဦးအ detox water ဆိုတာတတိတဖူတွေဒီဟင်းရွက်တွေကိုဒီအရေးစိန်ပြီးတော့တောက်သုံးရတဲ့အရေးတစ်မျိုးဖြစ်ပါတယ်သူက detox water မှာကယ်လိုရီပါဝင်မှုနည်းတဲ့အတွက်ကြောင့်မလို့ကိုယ်လေးချင်းကြာချင်တဲ့သူတွေတောက်သုံးတယ်ပြီးတော့ဒီ detox water မှာတကြားမပါတဲ့အတွက်ကြောင့်မလို့ဒီတကြားအစာထိုးအချို့ရည်တွေတောက်သုံးတဲ့နေရာမှာအစာထိုးဒီ detox water ကိုတောက်သုံးလေးရှိပါရှင်ဟုတ်ကဲ့ပါဟုတ်အဲ့တော့ဆရာမဒီ detox water ကိုဒါကျွန်တော်တို့တွေဒါတောက်သုံးတော့မယ့်အခါမှာပေါ့နော်ဒါကျမရင်းနဲ့ညီညွတ်အောင်လဲဒါကိုယ်ကတစ်ဖက်မှာလဲဒါပြုလုပ်အောင်ပါအဲ့တော့ဒါဘယ်လိုမျိုးပုံစံမျိုးနဲ့ဒါတောက်သုံးမယ်ဆိုလို့ရှိရင်ဒါကျမရင်းနဲ့ညီညွတ်စင်မယ်ခင်ဗျဟုတ်ကဲ့ဒီ detox water ကိုဖြော်ဖို့အတွက်ဆိုရင်ကိုဖြော်မယ်ပေါ့နော်ဟုတ်ကဲ့ပါရေချာကလည်းတန့်စင်ဖို့လိုအပ်တယ်တန့်ရှင်းနေပြီးတော့ရေရလည်းဒီတန့်ရှင်းတဲ့ရေနဲ့ထည့်ဖြော်ရမယ်ပေါ့နော်တတိတပူတွေပြီးတော့ဒီဟင်းဒီဟင်းရွက်တွေပေါ့နော်ကိုလိုချင်သလိုထည့်လို့ရတယ်တေချာရေဆေးပြီးတော့မှတေချာဒီအတုံးလေးတွေလှီးပြီးတော့ထည့်လို့ရပါတယ်ရှင်ပြီးတော့အေးဒါတောက်ချင်နေဆိုရင်ဒီရေခဲတက်တာတွေမှာ12နာရီလောက်ထားပြီးတော့တောက်သုံးလို့ရတယ်ဒါမှမဟုတ်ဒီမြန်မြန်တောက်ချင်နေဆိုရင်ဒီဘလန်ဒါနဲ့ပေါ့နော်ဒီအကုန်ရောပြီးတော့ကြိတ်ပြီးတော့မှတောက်သုံးလို့ရပါတယ်ရှင်ဟုတ်ကဲ့ပါဒါအခုပေါ့နော်တော်တော်များများတောက်သုံးတဲ့အခါမှာဒါတောက်သုံးတဲ့သူအများစုကတော့ဒါကျမ်းမာရေးအတွက်ဒါကျွန်တော်တို့တောက်သုံးကြရပေါ့နော်ဒါပေမဲ့လည်းတခါတလေမှာခုနကတော့ဒါမှားယွင်းပြီးတော့ဒါပြုတ်မှုလိုက်တဲ့ဒါအပြုတ်မှုတွေအကြောင်းပေါ့နော်ဒီ detox water တောက်သုံးပြီးတော့မှဒါဝမ်းသွားတာမျိုးတွေဝမ်းလျှော့တာမျိုးတွေလည်းဒါကြားဖို့ပါတယ်ဆရာမ okay. အဲ့ဒါကြတော့ဘယ်လိုမျိုးအချက်လေးတွေအကြောင်းဒါဖြစ်သွားတာလဲခင်ဗျဒါကတော့ဒီတောက်သုံးမှုအတွက်ဆိုအရင်ဆုံးကိုဖြော်ဆက်မဲ့သူကလက်ကိုတေချာစေရမယ်ပေါ့ okay လက်ကိုတေချာမစေဆိုရင်ဒီလက်ကနေပိုးမွှားတွေကကိုယ့်ရဲ့ဒီအစာရင်နဲ့ဥလန်းချောင်းရောက်ရှိရင်ဝမ်းလျှော့တတ်တယ်နောက်တစ်ခုကကျတော့ပစ္စည်းပေါ့နော်ကိုယ်အသုံးပြုမဲ့ပစ္စည်းကတန်ရှင်းမှုရှိမှသာလင်ဒီဝမ်းယောဂဖြစ်မှုတွေကိုကာကွယ်နိုင်တယ်ပေါ့ပြီးတော့ဒီပါဝင်တဲ့ပစ္စည်းတွေကလည်းတန်ရှင်းမှုရှိဖို့အတွက်လိုအပ်ပါတယ်ရှင်ဟုတ်ကဲ့ပါအဲ့တော့ဒါကျွန်တော်တို့တောက်သုံးတဲ့အခါမှာဆိုလို့ရှိလို့ရှိရင်ဒါအတိရွက်တွေကိုဒါခုနဆရာမပြောသလိုပေါ့နော်ဖန်နေဖန်ပလင်းတွေကိုကျွန်တော်တို့ထည့်လိုက်မယ်ထည့်ပြီးသွားလို့ရှိရင်တော်တော်များများကဒီအရေကိုပေါ့နော်ကျွန်တော်တို့ဒါ3ရက်လောက်ထားပြီးတော့တောက်တာလည်းတွေ့ရတယ်အဲ့ခါမှာဆိုလို့ရှိလို့ရှင်ဒါခုနကပြောတဲ့1 show 1ပြတ်တာဖြစ်တတ်တယ်ပေါ့နော်အဲ့တော့ဒါတခါကျွန်တော်တို့ပြုတ်လောက်တော့မယ်ဆိုလို့ရှိလို့ရှင်ဒါဘယ်နှစ်ရက်လောက်ထားပြီးတော့ဒါကျွန်တော်တို့တောက်သုံးနိုင်တယ်ခင်ဗျဒီပုံမှန်ပေါ့နော်ဒီတီတီတွေဒီအရွက်တွေဆိုရေခဲတက်တာတွေထားမယ်ဆိုရင်တော့မှပေါ့နော်2ရက်ထပ်ပို့ပြီးတော့မထားသုံးတင်ပါအောင်ရှင်ဒီရေခဲတက်တာတွေထားမယ်ဆို12နိုင်လောက်ထားပြီးတော့ဒီတောက်ရမယ်ပေါ့ဖြစ်နိုင်ရင်တော့ဒီ24နိုင်အတွင်းတောက်သုံးရင်တော့ဒီလက်ဆက်တဲ့ပေါ့နော်ဒီ detox water အရေးဖြစ်မှာပါဒီရက်ကျော်သွားပြီဆိုရင်တော့ဒီဝမ်းယောဂမျိုးတွေဒီအစာရင်နဲ့ဥလန်းချောင်းနဲ့ပတ်သက်တဲ့ပြဿနာမျိုးတွေကြုံတွေ့ရတတ်ပါတယ်ရှင်ဟုတ်ကဲ့ပါအဲ့တော့လေဒီ detox water ကိုဆရာမဘယ်လိုလူမျိုးတွေကဒါတောက်သုံးလို့ဒါမသင့်တော်ဘူးလဲဆိုတာလေသိချင်ပါတယ် detox water ကိုအထူးသဖြင့်ဆိုရင်ဒီအစာအိမ်ရှိတဲ့သူမျိုးတွေတောက်သုံးလို့မရဘူးဘာဖြစ်လို့လဲဆိုတော့ဒီ detox water ဒီအချင်းတတ်ပေါ့အထူးသဖြင့်ဒီတမျိုးသီးလို့တမျာသီးလို့ ਨੇ ဖြော့ဆက်တာမျိုးတွေရှိတယ်အဲ့ဒီခါမျိုးမှာဒီအစာအိမ်ယောဂရှိတဲ့သူဆိုအရေးပဲတောက်တယ်ဆိုရင်ဒီအစာအိမ်ယောဂပို့ဖြစ်တာမျိုးတွေရှိတတ်တယ်ပေါ့နော်အဲတချို့ကြတော့လေဒီ detox water ကိုတောက်သုံးလေးမရှိဘူးပေါ့နော်ရုပ်တည့်ကြီးဒီဟာပဲတောက်တဲ့ခါမှာမျိုးဆိုပင်ပန်းတာမျိုးတွေနေလို့မကောင်းတာမျိုးတွေအစာရှိသည့်ဖြစ်ခံစားတတ်တယ်ဒီ detox water တောက်တယ်တစ်ဖက်ကလည်းဒီရေဓာတ်ကိုလည်းလုံလောက်စွာတောက်သုံးဖို့လိုတယ်တနည်းအားဆိုလူတစ်ယောက်ကဒီရေ6ခွက်ကနေ8ခွက်တောက်ဖို့လိုတယ်ပေါ့အကယ်၍အဲ့လိုပုံမှန်မတောက်ဘူးဆိုရင်ရေဓာတ်ခန်းချောက်တာမျိုးတွေဖြစ်တတ်တဲ့အတွက်ကြောင့်မလို့ပေါ့နော်ဂီယူဆိုင်ပြီးတော့တောက်သုံးပေးတင်ပါရှင်ဟုတ်ကဲ့ပါတချို့ဆိုလို့ရှိလို့ရှင်ဒါအစီချတယ်ဝေးချတယ်ဆိုပြီးတော့ဒါ detox water ကိုပြည့်တာတောက်လျှောက်တောက်တယ်အဲတစ်ဖက်မှာလည်းကြာတော့လေဒီအ
ဒီတော့ဝါတာဆိုတာကတော့ဒီအရင်အတင်းရွက်တဲ့အတင်းနဲ့နေပါတဲ့အတွက်ကြောင့်လို့သူ့မှာဗီတာမင်ဓာတ်တွေတော့ပါတယ်ဗီတာမင်စီတို့ဗီတာမင်အီတို့ပါတယ်ဒါပေမဲ့တနေ့တာခန္ဓာကိုယ်ရဲ့လိုအပ်တဲ့ပေါ့နော်အစာတောက်ပမာဏတွေတော့မပါဘူးလိုအပ်တဲ့ပမာဏဆိုတာဒီကစီဓာတ်တွေဒီအသားဓာတ်တွေအစာရှိဒီပြရေးကြီးတဲ့ပေါ့နော် fiber ဆိုတော့အမြင်ဓာတ်တွေတော့မပါဘူးအဲ့တော့ဒူတယောက်ကဒီ detox water ပဲတောက်မယ်ဒီဝေးကလည်းမြန်ကြခြင်းတော့ဒီတစ်မျိုးပဲတောက်ပြီးတော့ဝေးချမယ်ဆိုရင်မှန်ကန်တဲ့ဝေးချခြင်းကိုလေးချိန်ချခြင်းမဟုတ်ပါဘူးပေါ့မှန်ကန်တဲ့ဝေးချခြင်းဆိုတာတော့ဒီအစာတောက်ကိုဘယ်လိုမျိုးပြုလုပ်ရမလဲဆိုတာကိုဆရာမပြောပြပေးသွားတာပဲဖြစ်ပါတယ်အဲ့တော့နောက်တစ်ပိုင်းမှာဆိုလို့ရှိရင်လေ detox water ပြည်သူများအားလုံးပြန်လဲကြိုဆိုပါရခင်ဗျာအဲ့တော့ဆရာမဒီဒုတိယပိုင်းမှာဆိုလို့ရှိရင်ဒါဒီတော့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 
account ကျိုးတွေလည်းရှိတယ်။ဘာဖြစ်လို့လဲဆိုတော့ဒီ detox water မှာအတီးရွက်တွေတတိတပူတွေပါတဲ့အတွက်ကြောင့်ပေါ့နော်။ဒီတတိတပူတွေဒီအဟင်းတင်းရွက်ကနေပြီးတော့ vitamin တွေရတယ်။အထူးသဖြင့်ဆို vitamin C ပါတယ်။ vitamin C ပါတဲ့အတွက်ကြောင့်မလို့ကိုယ်ခံအားကိုကောင်းမှုစေ။အခုဆိုရင်ဒီ covid ရောဂါတွေဒီ third wave fourth wave တွေဖြစ်တဲ့ကာလဖြစ်တဲ့အတွက်ကြောင့်ကိုယ်ခံအားကောင်းမှုလည်းလိုတယ်ပေါ့နော်။အဲ့တော့ဒီ detox water ကိုတောက်ချင်းအားဖြင့်ဒီခန္ဓာကိုယ်ကိုယ်ခံအားကိုကောင်းစေနိုင်တယ်။နောက်တစ်ချက်ကတော့ဒီ detox water မှာပေါ့နော်။ဒီကိုယ်လေးချိန်ကိုကျစေနိုင်တယ်ပေါ့။ဘာဖြစ်လို့လဲဆိုတော့သူဒီရေအစားထိုးအနေနဲ့တောက်တဲ့အတွက်ကြောင့်မလို့အစားတောက်ဒီစားခြင်းမှုတွေညော့သွားတဲ့အတွက်ကြောင့်မလို့ကိုယ်လေးချိန်ကိုကျစေနိုင်တယ်။ဟုတ်ကဲ့ပါခင်ဗျာ။နောက် detox water ရဲ့အကောင်းအကျိုးတစ်ခုကတော့ဒီခန္ဓာကိုယ်မှာရှိတဲ့အစိတ်တောက်ကိုပြေစေနိုင်တယ်ပေါ့နော်။ဒီခန္ဓာကိုယ်မှာဆိုအစိတ်တောက်ကိုထုတ်ဖို့အတွက်ဆိုရင်အစိတ်ပိုင်းတွေရှိတယ်။အသည်ရှိတယ်ဒီကြောက်ကက်ရှိတယ်ဒီအစာရည်နဲ့ဥလမ်းကြောင်းဟာဒီခန္ဓာကိုယ်ကမကောင်းတဲ့အစိတ်တောက်ကိုထုတ်ပေးတယ်ပေါ့နော်။ detox water ကိုတောက်သုံးခြင်းအဖြစ်သူကကြတော့ဒီခန္ဓာကိုယ်မှာရှိတယ်ပေါ့နော်။မကောင်းတဲ့အစိတ်တောက်တွေ free radical တွေကိုဖယ်ရှားပေးတဲ့အတွက်ကြောင့်မလို့အစိတ်တောက်ပြေစေပါတယ်။နောက်တစ်ခုကတော့ကောင်းတဲ့တစ်ချက်ရှိရဒီတော့ water မှာ antioxidant ဆိုတဲ့ဓာတ်တုံးမှုတွေပါတယ်။အဲ့ဒါကြောင့်မို့ဒီကန်ဆာဖြစ်မှုတွေကိုလည်းလျှော့ချပေးနိုင်ပါတယ်ရှင်။ဟုတ်ကဲ့ပါဟုတ်အဲ့တော့လေးဆင်မတာဒါကတော့ကောင်းကျိုးတွေပေါ့နော်အဲ detox water ရဲ့ဒီဆိုးကျိုးလေးတွေပေါ့နော်အဲ့ဒါလည်းသိချင်ပါလိမ့်ဟုတ် detox water ကဆိုးကျိုးတွေကတော့ဒီတစ်မျိုးတည်းတောက်တယ်ဆိုရင်အာဟာရဓာတ်ချို့တဲ့တာမျိုးတွေဖြစ်စေနိုင်တယ်ပေါ့နော်ဒီလိုအပ်တဲ့အသားဓာတ်တွေကစီဓာတ်တွေမရရှိဘူးတခြားဒီ vitamin B တွေ C တွေရှိသေးရပေါ့နော်တခြား vitamin B+ တွေလည်းရှိတော့ဒီလိုမျိုးစုံလင်စွာမရရှိရတဲ့အတွက်ကြောင့်အာဟာရချို့တဲ့တာမျိုးတွေဖြစ်စေနိုင်တယ်ထို့ပြင်ဒီတစ်ခုပဲတောက်တယ်အစာအမြတ်တာမစားဘူးဆိုရင်အစာအိမ်ထိခိုက်တာမျိုးတွေတစ်ဖက်ဖြစ်စေနိုင်နောက်တစ်ခုကကြတော့ဒီရေဓာတ်ဆုံရှုံတာမျိုးတွေပေါ့နော်ရေကိုလည်းတစ်ဖက်တစ်လမ်းတောက်ဖို့လိုအပ်တယ်ပြီးတော့လေဒီ detox water တောက်ပြီးဝိတ်ချရင်သူကဒီခန္ဓာကိုယ်မှာရှိတဲ့ကြွက်သားတွေဆုံရှုံသွားတာဆုံရှုံသွားတဲ့အတွက်လူကလေဝိတ်ချပေမဲ့လည်းပျော့တိပျော့ရွယ်ဖြစ်တာမျိုးတွေရှိတတ်တယ်ပြီးတော့ဒီလိုမျိုးတောက်သုံးခြင်းအဖြစ်ဒီအစာရင်ကကြတော့ပို့ပြီးတော့အစိတ်တောက်တွေပြည့်ရတဲ့အတွက်ကြောင့်မို့စားခြင်းစိတ်တွေလည်းပို့ပြီးတော့ဖြစ်တတ်တယ်အဲ့ရောကြတော့ detox water မတောက်တော့တဲ့ချိန်မှာလူကပို့ပြီးတော့ဝါလာတာမျိုးတွေပို့ပြီးစားလာတာမျိုးတွေဖြစ်စေနိုင်တယ်တခါနေမှဒီ detox water ပဲနေ့စဉ်ရက်ဆက်ပေါ့နော်တောက်တဲ့အခါမှာလူကဘယ်လိုဖြစ်လာလဲဆိုတော့မူးခြင်းတလို့လို့ဟိုဘိုက်စာတလို့လို့နေလို့မကောင်းတယ်လို့မျိုးအဲ့လိုမျိုးလည်းဖြစ်တတ်ပါတယ်ရှင်ဟုတ်ကဲ့ပါဟုတ်အဲ့ဒါကြောင့်မို့လို့တချို့တွေဆိုလို့ရှိရင်ဒါ detox water တောက်ပြီးတော့လုံးဝရေကိုမတောက်တော့တဲ့တွေ့လည်းတွေ့ပူတယ်အဲ့အချိန်ကြာလာလို့ရှိရင်ဒါခုနဆရာမပြောသလိုဒါမူးရာတို့เนาะဒါအန်နာတို့ဝင်းသွားတာတွေဒါဖြစ်လာဒါဒီဟာကြောင့်ပဲဖြစ်တယ်เนาะဟုတ်တယ်ဟုတ်ပါတယ်ရှင်ဟုတ်ကဲ့ပါဒီတက်မမျှတာတော့တာဒီအစားတောက်တွေမမျှတာတော့တာပြီးတော့ခန္ဓာကိုယ်ရဲ့ဒီ metabolism ပေါ့ဇီဝဖြစ်စဉ်တွေကရုတ်တရက်ကြီးဒါပဲတောက်လိုက်တော့ပြောင်းလဲမှုတွေဖြစ်သွားတဲ့အခါမှာလိုက်မမီတော့ဒီလိုမျိုးမူးရာမျိုးတွေအန်နာမျိုးတွေဒီဗိုက်စာတလို့လို့ဖြစ်တာနေလို့မကောင်းတာမျိုးတွေဖြစ်တတ်တာပေါ့နော်ဟုတ်ကဲ့ပါဟုတ်
detox water ကိုဒါအခုနောက်ပိုင်းမှာဆိုလို့ရှိရင်ဒါ weight short ရဲ့ဒီအစားအစာဒီ program ဒီမှာပါဒါသူ့ကိုဒါထည့်လာကြရပေါ့နော်ဆရာမအဲ့ဒီအတွက်ကိုဘယ်လိုမျိုးအကြံဉာဏ်ပေးခြင်းလဲဟုတ်ကဲ့ဒီလိုမျိုးဒီ weight short ရဲ့ program မျိုးမှာထည့်တာမျိုးကောင်းပါတယ်ဒါပေမဲ့တစ်ဖက်တစ်လမ်းကနေပြီးတော့ weight ချဖို့အတွက်ဆိုရင်လေ့ကျင့်ခန်းလေးလုပ်ရမယ်ပြီးတော့ဒီအစားအသောက်ကိုလည်းဟိုဆင်ကျင်ပြီးတော့ပေါ့နော်အပြင်စားတွေအရန်ချိုတဲ့အစားအသောက်တွေစီများတဲ့အစားအသောက်တွေလည်းရှောင်ပြီးတော့တနေ့တာလိုအပ်တဲ့ကယ်လိုရီကိုတွက်ပြီးတော့စားသုံးရမယ်အပြင်ပေါ့ဒီတစ်ဖက်ကလည်းဒီ detox water ကိုပုံမှန်လေးတောက်သုံးမယ်ဆိုရင်တော့ကိုလိုချင်တဲ့ပန်းတိုင်းကိုလိုချင်တဲ့ကိုလေးချိန်ကိုရောက်ရှိမှာဖြစ်ပါရဲ့ရှင်ဟုတ်ကဲ့ပါဟုတ်အဲ့တော့လေးဆရာမဒီ detox water ကိုဒါခုနကဆရာမပြောရဲပေါ့နော်ဒီအစာအိမ်နဲ့ပတ်သက်တဲ့သူတွေလည်းဒါတောက်သုံးလို့မသင့်ဘူးလို့ပြောရည်တကယ်လို့တောက်သုံးမိခဲ့သွားလို့ရှိရင်ရောဒါဘယ်လိုမျိုးပေါ့နော်ကျွန်တော်တို့ပြန်လဲပြီးတော့ဒါကုသမှုအပိုင်းနေရှိမလဲခင်ဗျာကဲအစာအိမ်ယောဂသမားတွေတောက်သုံးမယ်ဆိုရင်အရင်ထက်ပေါ့နော်ကိုကဲတဲ့အရင်မျိုးတွေကိုမတောက်နဲ့ပေါ့အရင်ထက်ကိုလျှော့ပြီးတောက်လို့ရတယ်ပြီးတော့ဒီတောက်တဲ့ခါမျိုးမှာအစာစားပြီးတဲ့ခါမျိုးရွေးချယ်ပြီးတောက်သုံးလို့လည်းရတယ်ပေါ့နော်ကဲတောက်သုံးပြီးလို့သွားရင်လည်းဘာမှတော့မဖြစ်ဘူးဒီအရင်ထက်နည်းတယ်ဆိုရင်လည်းသူကရေတဲ့အစာတို့ပဲဖြစ်တဲ့အတွက်ကြောင့်မလို့ဟိုအရင်ထက်လျှော့ပြီးတော့တောက်သုံးမယ်ဆိုရင်တော့တောက်သုံးလို့ရပါတယ်ရှင်ဟုတ်ကဲ့ပါဟုတ်ဒီအဓိကကတော့ဒါကျွန်တော်တို့ detox water ကဒါခန္ဓာကိုယ်အလေးချိန်ကြာချိန်တဲ့သူတွေတောက်တယ်ပြီးတော့ဒါအစိတ်အတော့ကင်းစေဖို့အတွက်တောက်ကြရတယ်ဆိုတော့အဲဒီကမတောက်ဖဲနဲ့ရောဆရာမဘယ်လိုမျိုးပေါ့နော်ဒီခန္ဓာကိုယ်အစိတ်အတော့ကင်းပြီးတော့ဒါအစီကျနိုင်စီမလဲပေါ့နော်အဲ့အတွက်လည်းဒါအကြံဉာဏ်ကောင်းလေးပေးပေးပါအောင်အဓိကအကြံဉာဏ်အရန်ကိုလွယ်ကူတယ်လွယ်လေးတစ်ခုလည်းရတယ်အဲ့ဒါရေပဲပေါ့ detox water စားရေကိုများများတောက်မယ်ဆိုရင်ခန္ဓာကိုယ်ကဒီအသားရေလည်းလှမယ်အသားရေတင်းရင်းမှုလည်းဖြစ်စေနိုင်တယ်ထို့ပြင်ကိုယ်လေးချိန်လည်းကြာတယ်သူကရေဓာတ်ကဒီခန္ဓာကိုယ်ရဲ့စာလောင်မှုကိုလည်းကြာစေနိုင်တဲ့အတွက်ကြောင့်လို့ရေများများတောက်ရင်စာလောင်မှုလည်းကြာတယ်ထို့ပြင်ဒီရေဓာတ်ကလည်းဒီခန္ဓာကိုယ်ရဲ့အစိတ်အတော့ကိုဖယ်ရှားစေရရေများများတောက်ရင်ဒီစီးရွှင်တယ်စီးရွှင်တယ်ဆိုတာဒီကြောက်ကတ်မှာရှိတဲ့မကောင်းတဲ့ဓာတ်တွေကိုဖယ်ရှားပေးတာလေပြီးတော့ရေများများတောက်ရင်ဝမ်းမချုပ်ဘူးလေဝမ်းမချုပ်ဘူးဆိုတာဒီဥလန်းချောင်းမှာရှိတဲ့မကောင်းတဲ့စိတ်တောက်တွေဘက်တီးရီးယားပိုးတွေကိုဖယ်ရှားပေးတာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါအဲ့တော့ဒါဒီနေ့မှာဆိုလို့ရှိရင်ဒါပရိသတ်တွေအတွက်ဒါအခုလက်တလုံးမှာခေစားပြီးတော့တော်တော်များများလဲတောက်သုံးနေကြတယ်ဒါ detox water နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆရာမကနေပြီးတော့ပြောပြပေးခဲ့တာပဲဖြစ်ပါတယ်အဲ့တော့ဆရာမကိုလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကျွန်မလည်းပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်ပရိသတ်များအားလုံးလည်းကျမ်းမာရေးညာဆန်းအစီအစဉ်ကိုကြည့်ရှုပြီးတော့ကျမ်းမာလှပတဲ့ဘဝတွေကိုသာရပိုင်ဆိုင်နိုင်ကြပါစေခင်ဗျာ